Saya background aro aku saya pasal blind bono. Mian aku matan sana so matan sana muat mian ni mana miusi ye le. Total blind ni pasal blind so mana miusi ye. Pasal blind so le miusi macam saya bawa le. Dalam aku kuih ni apa? Kau nanya malih piawa dalam kuih ni hari macam ayat yang mana? Kau ni aku kau kau tak mampir. Shaulan ni mungkin dia apa? Tercium je je ni tahu macam piawa bono. Bawa ayah kakek bawa le. Kakek ni apa? Kau nak kau kau cipte kau kau tak muthai so ni apa? Mana miusi bawa le? Kau kau cipi mana? Kau cipu. Tambo thay luna, kuku kuku tambo si manti lo, kuku kuku cut lah luna, nampu si apa no? Bawa lansau ni, tiang ni tiang macam jawa apa no? Ayo, ayo, pengen cuma ni le kamera, kuku mana kuku right, kuku pina luar le, terus right ni terus langsung pergi tua jalan so, kuku perlu management lo mula so, wama mudi apa? Mesti ke cina orang kuku kuku tadi ke apa no? Yang ni mah atas kat dia cuma ni mah cangkut de, cangkut do, ayo, stay cangkut wama sorry niar lah apa? Ayo doa, seno. Kemarong ah, alu mian jauh ni bahari, alu masih dia. Biar bila dia le, alu special ni siapa me, uti cahalu apa me so, mati dia. Oh tu dia location dia apa, mian macam ni, siapa me lu tena apa no? Alu tena kacau, kuar kalibu aso, jangan ni di sate ni le kamera, ada yang tak nama lagi. Nama lagi ni tapi teten yang lagi kacau, saya maru ketang kuar dah le ni malay. Kuba tak percaya kerja, kuba tak dia. Saya siapa ni? Tadi ni percaya lah. Kuba bina kait lu bina tengah ni jalan. Kuba mau bina mata le samia lah. Ayah mahu, yang yau yang kerja lah. Dan ni mahu dia yau dia thay ni ada lu berkenza. Ada cakap macam tu. Ini yau dia kerja. Ayah kuba siapa yang bina mesti zero. Saya tak boleh long tak cakap lagi. Tak cakap lah. Kuba pihak tu iwa lah. Kuba landar lah. Bono. Dia kena cakap aku ibuwa. Dulu tayar long ibuwa. Bono. Tapi ramai tiga. Bono. Tapi nol lah. Cuma tiga dah balas. Oh, ngamat tiga juga. Bono. Mesti dia usah dia logai mana tuan ni ada kuku si mebo na. Aje mah pina pawai cian, cian lupa. Kau ye pawai cian soal ni ama kau ye mida juga le kau ye pawai cian me. Kau ye pina tengah cian le pawai cian me. Aje mah saya aku aku pima apa na aku so Phoenix so si si chairman kau tihat jangan jual saya aku si mah. Tuk tahu saya saya kau hidup biga lah. ตุ๊กลงลงไปเลยสูรุษเชียวลงมาไม่มีอะไรเลยข้าใจไปรู้สัตว์ตัวมันเลยลงมาไม่มีอะไรเนี่ยเราลุ้นที่จะซื้อเล่มเลยเพราะงั้นเราไปรู้สิมาไปรู้ตัวเราอย่าเลยสวยหายตัวเราชอบใครลงไปเกล้าเอ้ยเสียไอ้ลุ้นอยู่จังมันจะเชียวลุ้นอยู่เปล่าเลยเชียวมาไอ้ยังเราไม่จะเชียวเลยมันจะเนี่ยบอกเสียงเปล่าไอ้มาเชียวมาเสียงกระดาษดีเต้นอ่ะกูว่าเลี้ยงเสียวเออกระดาษดีเต้นเนี่ย กระดาษดีบีโร่กระดาษเนี่ยกูจ่ายแต่พอไอ้เชนวางกูไม่ตีเกี่ยวแต่พี่เป็นไอ้เชนพี่แต่ไม่รู้เสียงเอาอะไรเสียงเอาโน้ตอะไรเสียงข้าเนี่ยไปเอาไหมเออแต่กูตัวเสียงเองก็มันไม่ได้เองก็มันเส้นสายกับมันเส้นอังกฤษสายแต่ไม่รู้เรื่องไปเส้นลาลีลาบีโร่ที่เป็นยาอยู่ประมาณสามโลเคโร่ที่แต่เป็นยาอยู่สามเมื่อวานในยูนิเวอร์ซิลโลว่ามันจะโดนเป็นอังกฤษสายแต่ไม่รู้ลีลาเลยอันนี้เป็นยาแต่ไม่รู้ลีลาบีกว่ากูยัดดีเลยบ่เนาะแต่
နေတော့ဝင်နေနိုင်ငံခြားသွားတဲ့လူကသွားတယ်သူ့နေရာနဲ့သူရက်တည်နေတဲ့ခါမှာကိုကနည်းနည်းငါဘာလဲပေါ့ငါနေရာမရှိဘူးလားဆိုတာဖြစ်လာအဲ့ချိန်မှာတနေ့စတောက်ဆိုင်တဆိုင်အောင်သွားရင်းနဲ့ကမလေးတယောက်တချင်းဆိုတာကိုတွေ့တော့ဆင်ရကက်တတီးရင်းနဲ့ငါလည်းကက်တတီးတဲ့နေရာပဲတချင်းဆိုကြည့်အောင်မဲဆိုတော့အဲ့ဒီကအခုဆိုရင်ဘလုံးဥက္ကဋ္ဌဖြစ်နေရဲ့အမမြတ်ဦးအဲသူတို့ဆိုင်လေးမှာတောက်ဆုပ်ပြင်းနဲ့တပီးရဲ့ဒီမှာတချင်းဆိုပါလားတဲ့တချင်းဆိုရဲဆိုတာမျက်လုံးပြန်စရာမှမလိုတာတဲ့တချင်းဆိုတဲ့နေပြီးတာပဲဆိုတော့ကက်တတီးပြီးတော့တချင်းဆိုတော့လကစရရ9000လားမသိစရရအဲ့ခက်ကအရန်ပြောပြီးဟာလောကကြီးမှာငါ့အတွက်အလုံးရှိရဲ့ရက်တိစရာတစ်ခုရှိနေပြီဆိုရင်စိတ်အရန်ပြောရဲအဲ့ချိန်မှာဟိုကိုကိုကိုနည်းနည်းငါတန်မိုးရှိရဲ့လူတယောက်လို့သိလာငါ့အတွက်ရက်တိစရာရှိရဲ့လူတယောက်လို့သိလာမိဘတွေကလည်းဟိုဒီလန်းကိုသွားသမီးရေလို့ဒီလန်းကိုသွားလို့လုံးဝမချပေးထားဘူးဟိုသူတို့ကိုယ်တိုင်ကလည်းဒီလိုဒီစပယ်သားသမီးတယောက်ကိုဘယ်လိုလမ်းကြောင်းချပေးရမလဲဆိုတာသူတို့မသိဘူးထင်ပါတယ်ဒါပေမဲ့အစိမ့်ကို equipment တွေအပြည့်စုံတော့ထည့်ပေးလိုက်တယ်လက်နက်ပစ္စည်းတွေထည့်ပေးလိုက်တယ်ဘယ်နေရာရောက်ပြစ်လို့ရအောင်ပေါ့နော်စိတ်ပဝန်းကျင်တကယ်ကောင်းခဲ့ပါတယ်ပြီးတော့အဲ့မှာစိတ်ရွေးချယ်လိုက်တဲ့အချိန်မှာစိတ်ဒီအမှုပညာလောကတွေကိုရောက်ခဲ့တယ်ပေါ့နော်ရောက်တော့လဲစားတော့ဆိုင်ရအစိုးရဘွားလေးနဲ့ပဲစိတ်ဒီလိုပဲသွားတယ်ဟုတ်လာတဲ့ဧည့်သည်တွေကလည်းကိုယ်မျက်လုံးအားနေရစွာမသိဘူးအဲသူတို့ရည်ပြခြင်းရှိပြမရည်ပြခြင်းနေစိတ်ကလည်းမမြင်ဘူးဆိုတရားရှိရဆိုတော့အဲ့လိုမျိုးနားလည်မှုလောက်ခဲ့ဒါပေမဲ့စိတ်ပုံကြည့်ရင်တော့အကုန်လုံးကအလက်ကြီးပဲလူသားမန်ကြီးပဲအခုဒီကမ္ဘာတွေမှာရှိတဲ့လူတွေဆိုလို့ရှိရင်လည်းစိတ်ပဲမြင်ရအောင်ဘသူ့မှာအရေးတွေအကုန်လုံးပဲမြင်ရတယ်ဒါပေမဲ့စိတ်အသားကျနေဘွားတကူမှာကို train ခဲ့တယ် train ခဲ့တယ်လုံးဝအနာမနေဘူးဟိုဘယ်လိုခေါ်မလဲဟိုလမ်းကိုဘယ်လိုရှောက်ရမလဲ smart ဖြစ်အောင်ဘယ်လိုရှောက်ရမလဲဟို makeup ကိုဘယ်လိုရအောင်ငါဟာငါလင်းရမလဲပြီးရင်ဘယ်လိုလုပ်ရမလဲဆိုတာကိုကို train တယ်
ကိုတံမိုးကိုမြင့်တာပေါ့နော်ပြီးတော့ဘလို့ကိုကိုကဘလို့ချစ်လာတဲ့အချိန်ကဘလောက်မှတည်ရလေဆိုတော့စိတ်2000နှစ်လောက်ကြာတော့မှစိတ်တချင်းရေးတဲ့အချိန်မှာသူများတွေက copy တချင်းတွေ copy တချင်းတွေရေးကြချင်မှာဆိုင်ရလဲအဲ့လိုပဲအင်္ဂလိပ်စာသားကိုဘာသာပြန်ပြီးတချင်းလိုက်ရေးတယ်တန်စင်တွေတဲ့ကိုစာသားလိုက်ထည့်အဲ့အချိန်မှာကို thinking တစ်ခုရာအာဒါအာမဟုတ်သေးဘူးပေါ့နော်ငါကကငါငါလဲဖန်တီးလို့ရမယ်ငါဟာငါလုံးလို့ရမယ်တန်စင်လေးကြီးလည်းရှိအောင်မှာငါဟာငါဖန်တီးလို့ရငါကတတီးတဲ့နေရပဲဆိုပြီးတော့အဲ့မှာအုံကျုံအောင်စာရေးတာစာရေးတဲ့အချိန်မှာခင်ပွန်းကဘယ်သူမှမသိအောင်ဆိုရဲတချင်းလေးတွေနဲ့စာပြီးတော့ဆိုရဲဖြစ်ဖြူကမိန်းကလေးတယောက်အသေးကွဲနေရဆိုပြီးတော့စာဆိုရဲအချိန်မှာစိတ်ဆိုရဲနေရတခုကိုသူတို့ကြော်ညာပေးတဲ့အချိန်မှာငါအယမ်းတက်မှုရှိပါလားဆိုကိုကိုကိုအယမ်းချက်သွားတယ်အယမ်းချက်သွားတဲ့အချိန်မှာစိတ်ကိုလည်းပြောင်းလဲပြီးယူရတာပေါ့နော်အရင်တော့ဆိုအယမ်းအားငယ်တဲ့အားငယ်ဆိုစတိတ်ပေါ်တက်တာပဲဖြစ်ဖြစ်တခုခုဒီမီဒီယာတွေဆိုရင်စိတ်အယမ်းရှောင်တာအဲ့လိုကင်မရာတွေဆိုတအားကြောက်တယ်မီဒီယာတွေဆိုရင်အယမ်းရှောင်တယ်ငါအားနေချက်တူများမေးမလားဒုက္ခပဲပေါ့နော်ငါအယမ်းရှက်တယ်ပေါ့နော်အခုပညာလောကရဲ့လည်းဝင်နေပြီကိုအားနေချက်ကိုကိုပြောရမှာအယမ်းကြောက်တယ်ပြီးတော့ကြောက်တယ်ဆိုတာဘာလို့လဲဆိုတော့စိတ်ကိုတနာမှကြောက်တယ်လူတယောက်ကိုမတနာနဲ့လို့ဆိုင်ရပြောချင်တယ်ဘာလို့လဲဆိုတော့တနာလိုက်ရင်သူ့ရဲ့အရေးချင်းကိုမမြင်တော့ဘူးဆိုင်ကိုတနာပြီးအားပေးတာမျိုးဆိုင်လုံးဝမကြိုက်ဘူးဆိုင်ရဲ့တခြင်းတကယ်ကောင်းလို့အားပေးတာမျိုးပဲဆိုင်ကသဘောကျတယ်အဲ့တော့ကြောင့်မို့လူတွေကိုလုံးဝကိုယ့်ရဲ့ဒီအားနည်းချက်ကို presentation လုံးဝပြချင်တဲ့အတွက်ကြောင့်မို့လို့ဆိုင်မီဒီယာတွေနဲ့ရှောင်ခဲ့ရတာပေါ့နော်ဆိုင်မီဒီယာတွေကိုစော်ကားလည်းမဟုတ်ပါဘူးရှောင်ခဲ့ရဆိုတော့အဲ့တစ်ချိန်တော့အဲ့လောက်ပေါ့အခုကျတော့စိတ်ကိုပြောင်းလဲခဲ့တယ်ကွာအရန်ချစ်စရာလည်းကောင်းတယ်ကိုကိုကိုတန်ဖိုးရှိရယ်ငါလုံးရင်လုံးတလောက်ရနေရဆိုတဲ့အရာတွေကိုဖန်ဆုပ်မိတဲ့အခါမှာစိတ်ဆိုရဲနေရာတစ်ခုကိုကိုကိုတတ်မှတ်မိတဲ့အခါမှာစိတ်ဘာလို့မှမကြောက်တော့မကြောက်တော့ဘူးကင်မရာရှိမှဘလို့ acting ပေးပြီးတော့ဘလို့ဓာတ်ပုံရိုက်ခိုင်းရမယ်ဆိုတော့လည်းစိတ်သိရယ် make up တွေပါဆိုကိုကိုလိမ့်နေလမ်းသွားတယ်ပြီးလို့ရှိရင်နောက်တစ်ခါကျတော့ဟိုလူတွေကနားလည်မှုလို့ရစိတ်ကိုမြင်ရတယ်ပဲထင်ပြီးလှလန်းပြုံးပြကြတဲ့အပြုံးတွေကစိတ်ရန်အားနာတယ်စိတ်မမြင်ရအောင်စိတ်ကိုချစ်လို့ရှိရင်စိတ်ရင်းဆိုပြီးတော့လှမ်းခေါ်လိုက်အဲ့ဒါဆိုလို့ရှိရင်တော့စိတ်သိရယ်အဲ့တော့ကိုကိုကိုတန်ဖိုးထားရလာတဲ့အခါမှာစိတ်ဘသူ့မှမကြောက်တော့ဘူးပြီးတော့ page ရှိပါတယ်ဆိုလို့ရှိရင်လည်းစိတ်ထောင်တယ်အောက်ကနေပြီးတော့ comment တွေမှာလာဆဲမှာပြောကြတာရောစိတ်အရန်ဟိုကြောက်ခဲ့တယ်ပေါ့နော်နောက်လည်းကြောက်အောင်စိတ်ဘလို့တွေးလိုက်တယ်အာလောကကြီးမှာလူကြီးတန်းပေါင်းများစွာရှိရပါပဲဒီတန်းပေါင်းများစွာရဲ့ရှုထောင့်နေရှုထောင့်နေရတယောက် comment ဝင်ရင်လာရင်တူတူဆဲတာပဲဖြစ်ဖြစ်မကောင်းတာဖြစ်ကောင်းတာဖြစ်ရှုထောင့်နေအမျိုးမျိုးအများကြီးကိုသိရတယ်ဒီလိုဟောပြောခဲ့ရဆိုလို့ရှင်စိတ်အရင်တော့ဆိုလို့ရှင်စိတ်စာအုပ်မဖတ်ရဘူးဆိုတော့စိတ်အမြန်အားနေတယ်အမြန်အားအားနေတော့စာအရန်ဖတ်ချင်တယ်မဖတ်ရတဲ့ခါမှာစိတ်စာပေဟောပြောခဲ့အခွေတွေကိုစီးရီးလိုက်နားထောင့်တယ်အများဆုံးတနေ့ကိုနှစ်ပုတ်နားမထောင့်မနဲ့မအိပ်ဘူးသူများထက်စာဖတ်အားနေတဲ့အခါမှာကိုကိုကိုအဲ့လိုမျိုးရင်းနဲ့ training လုပ်ခဲ့ရဆိုဒီနေ့တည်းကိုကိုကိုတစ်ခါမှလည်းမနာသေးဘူးဟိုကိုချစ်စရာကောင်းတဲ့လူလူတိလာတဲ့အချိန်မှာတော့နည်းနည်းအကျော်ကတင်းသွားတာပေါ့နော်ဟုတ်ကဲ့ဒီနေ့မျှဝေခြင်းတော့လောက်ပါပဲညီမ